lâu ta đã cả xa lụt lại. Chập chờ nói, cả xa lên ta nói. ကျွန်တော်တို့တောင်းတောင်းနေပြန်ရောက်နိုင်ပါတော့ကျွန်တော်တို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 
မစမနဲ့ကြောက်လို့ပါငါကြည့်ရကဲဆက်ချင်တယ်ဆက်တန်ငယ်ရုပ်ဒီပဲကောင်းတယ်โอเคပါအဲ့တော့တော့တော့ဒါ friendship ကဘယ်လောက်လောက်ရှိပါကြီးကြာပြီကြာပြီเนาะအဲ3မိနစ်လေးပါလောက်ရှိမလေအဲ့ငယ်လောက်ဟာ3မိနစ်ဒီမှာလောက်ရှိပါပြီဟုတ်ကဲ့3မိနစ်တာဖြတ်တန်းမှုမှာဆိုရောတယောက်ယောက်တယောက်ဘယ်မျိုးလေးတည်ရမလဲအရင်တည်နေပေါ့တည်နေပြီခေါင်းခအခုတော့မာဒီကိုအဲ့လူလောက်ဖို့တော့တော်တော်အဆူခံပြီးတော့လုပ်ထားတာအများနဲ့စူနာပါတနာပါတယ်ငွေငယ်လေးဖြစ်သွားတယ်ဘလို့လေးစူတာလေတကယ်တခါကျတော့ तू ဘလို့မျိုးရှိခေါင်းခေါက်တာမောင်လေးလေနိုင်ရတယ်နိုင်မို့နိုင်မို့မောင်လေးတွေပဲခင်တာမောင်လေးဆိုတာနော်ပြုံးနေမောင်နှမဟောကြမောင်လေးမောင်နှမကန်ဆက်တာပါမောင်နှမကန်ဆက်တာမောင်လေးနဲ့ကန်ဆက်တာမောင်လေးနဲ့ကန်ဆက်တာမောင်နှမကန်ဆက်တာမောင်နှမကန်ဆက်မောင်နှမကန်ပေါ့မောင်နှမကန်ပေါ့တို့တွေကကြတော့နော်ကြောက်တယ်သမီးကြောက်တယ်မောင်လေးကြောက်လို့ချွေးစည်းရအောင်ပြန်လဲကြောက်တာช่วยเสียหน่อยพี่อ่ะโอเคป่ะจ้ะหมองเล้นี่เนี่ยป่ะเนาะกูเป็นตังค์เจ๊ดาไอ้หนองสกาลิเนี่ยตะติ๊บเปียตัวไปဆိုแล้วตู้ตั๋วก็บ่รู้မျိုးเล้กုံอยู่อ่ะแหละบ่รู้หัดยากอยู่อ่ะว่าแล้วไอ้กาก็ยังปอกว่ะเหรอยังปอกว่ะพี่แล้ว तू อ่ะรู้บ่รู้ว่ามั้ยไอ้ public exposure ยังก้าวว่ะไอ้กาสุดแล้วกูตะติ๊บเปียพี่ဆိုแล้วกูคนเนี่ยปะรอดอ่ะแล้วมึงเปลี่ยนแชร์ด่าบาญ่าไอ้ยังเปลี่ยนตุ้ยจริงรู้ป่ะจูเมียนโนไม่ได้อะไรป่ะเนาะ तू ไอ้โหลดีเฉยมาดิโหลยังปอกว่ะมั้ยสุดแล้วจูตุ้ยโนไม่ได้อะไรตู้ก็กันได้อ่ะป่ะยังคงอยู่เลยตะไงเดียวโอเคပရိသတ်တွေစကားလက်ဆောင်တဲ့တို့နှစ်ယောက်ကပေါ့နော်အမြဲတမ်းအခွေလေးတွေလောက်ကြတယ်အဲ့ဒီပုံမှာပေါ့နော်ပရိသတ်တွေရဲ့ feedback ကလည်းအဲပျော်ကြတယ်ကြိုက်ကြတယ်ဆိုပြီးတော့ပေါ့နော်အဲပြောကြတဲ့ပြိတ္တတွေတယောက်ချင်းစီကိုအရင်ချစ်စုတင်ပါတယ်တရုံနှစ်ယောက်ကိုလည်းတချို့ဆိုလို့ရှိရင်အခုဗီဒီယိုလေးမရိုက်ကြဘူးလားနှစ်ယောက်မရိုက်ကြဘူးလားဆိုတော့အများနဲ့မေးတဲ့ပြိတ္တတွေကိုလည်းချစ်စုတင်ပါတယ်ဒါတွေကလည်းသူတို့စောင့်ကြည့်နေလို့ပေါ့နော်သူတို့ဒါတွေကိုအားပေးလို့သူတို့ကိုယ်တိုင်လိုလိုလားလားဟိုပေါ့နော်အရင်သဘောကျလို့လာပြောတဲ့အတွက်တဲတို့ကအရင်ချစ်စုတင်ပါတယ်လို့နောက်ထပ်လည်းဆက်လက်ပြီးတော့ခွင့်တော်အောင်မှာမဟုတ်လို့ဒီနေရာနေပဲကြိုတင်ပြီးတော့ခွင့်တော်မှာခွင့်မှာတည်ရဆက်ပြီးတော့ခွင့်တော်မှာဟုတ်မောင်နှမရေဆက်ပြီးတော့မောင်နှမကန်ပေါ့မောင်နှမကန်မောင်နှမကန်ဆက်ပြီးတော့ဆက်လက်ပါအောင်မယ်လို့ဟုတ်ကဲ့အားလုံးကျေးဇူးတင်ပါတယ်ရှင်ဟုတ်ကဲ့